မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ28ရက်နေ့အတန်းရွှေ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားလုံးကဒီနေ့သတင်းတွေတဲမှာတော့ရှမ်းမြောက်မြို့နယ်၅မြို့နယ်ကဗျူဟာမြောက်စစ်ကောင်စီရဲ့စခန်းတွေကိုမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကဒီကနေ့မနက်ပိုင်းမှာတချိန်နဲ့တပြိုင်နဲ့ထိုးစစ်ဆင်နေကြပါတယ်။ချင်းပြည်နယ်မှာတော့ကံပလတ်မြို့ပေါ်နဲ့မြို့နယ်အတွင်းမှာရှိတဲ့ကျေးလက်ဒေသတွေကိုထိ ंछ ုံနိုင်ပြီလို့ကံပလတ် CDF ကပြောပါတယ်။သတင်းလွှာတွေတဲမှာတော့စစ်ကောင်စီလက်ထက်မှာလွတ်တော်မရှိတဲ့အတွက်ပြည်သူ့ဘန္ဒာတွေကိုစည်ရင်းတင်ပြခြင်းမရှိဘဲတုံးဆွဲနေတာဟာဘလို့အနေထားမျိုးကိုဖြစ်စေတယ်လဲဆိုတာနဲ့ရှမ်းမြောက်တိုက်ပွဲနောက်ဆက်တွဲအခြေအနေတွေနဲ့ပတ်သက်တဲ့သတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။ရှမ်းပြည်မြောက်ပိုင်းမြို့နယ်၅မြို့နယ်မှာရှိတဲ့စစ်တပ်ရဲ့ဗျူဟာကျစခန်းတွေကိုမြောက်ပိုင်းမဟာမိတ်အဖွဲ့တွေကဒီကနေ့မနေ့ပိုင်းကစတင်ထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်။ကိုခိုင်နမ်ခမ်လာရှုံမုံစီမုံကိုလောက်ကိုက်ချင်းစွေရောစတဲ့နေရာတွေကစစ်ကောင်စီရဲ့တပ်စခန်းတွေကိုမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကစတင်ထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်တပ်ဘက်ကလည်းလက်နက်ကြီးတွေဆက်တိုက်ပစ်ခတ်နေတယ်လို့ရှမ်းပြည်မြောက်ပိုင်းကဒေသခံတွေကပြောပါတယ်။အောက်တိုဘာ29ရက်နေ့တစ်တုံညာနှစ်ခွန်စစ်စင်ရေးကိုစတင်လိုက်ပြီးလို့ညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ကိုကောင်တပ်မတော် MNDAA တောင်မျိုးတလူမျိုးရေးတပ်မတော် TNL နဲ့ရခိုင်တပ်တော် AA တို့ကအောက်တိုဘာ29ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ကပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်တွေကိုကာကွယ်နိုင်ရေးမိမိကိုယ်ကိုမိမိခုခံကာကွယ်နိုင်ရေးမိမိတို့ရဲ့ဒေသကိုမိမိတို့အခုတတိအုပ်ချုပ်နိုင်ရေးမိမိတို့အဖွဲ့အစည်းတွေအပေါ်စစ်တပ်ကလေကြောင်းနဲ့ကြီးတွေနဲ့ညအချိန်မီပြစ်ခတ်တိုက်ခိုက်နေမှုတွေအပေါ်ဟန်တားမှုရရှိနိုင်ရေးမြန်မာပြည်သူတရက်လုံးရဲ့လိုလားချက်ဖြစ်တဲ့စစ်အာဏာရှင်စနစ်အမြင့်ပြက်ရေးလက်ရှိတရုတ်မြန်မာနယ်စပ်အပါဝင်မြန်မာနိုင်ငံတွင်ကျယ်ပြန့်လာတဲ့အွန်လိုင်းလောင်းကစားလိမ်လည်မှုပပျောက်ရေးကြပ်ဖြန့်ခေါ်အွန်လိုင်းဂိမ်းကုမ္ပဏီတွေနဲ့အဲ့ဒီလုပ်ငန်းတွေကိုလှုပ်ဆောင်တဲ့စစ်ကောင်စီနဲ့ပြည်သူစစ်အဖွဲ့တွေကိုနှိမ်နင်းရေးစတဲ့ရည်ရချက်တွေနဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးကိုစတင်လိုက်တာဖြစ်တယ်လို့ဆိုပါရဲနောက်ပိုင်းတည်င်းပေးပို့ချက်တွေမှာလည်းတိုက်ပွဲတွေနဲ့မြေပြင်ခြေနေတွေကြောင့်အသေးစိတ်နားဆင်ရဖို့ရှိပါရဲချင်းပြည်နယ်တောင်ပိုင်းကံပလတ်မြို့ပေါ်နဲ့ကျေးလက်ဒေသအလုံးနီးပါးကိုနယ်မြေထိမ့်ချုပ်နိုင်ပြီလို့ CDF ကံပလတ်ပြောရေးဆိုခွင့်ရှိသူကပြောပါရယ်မြို့ပေါ်မှာတော့စစ်ကောင်စီဘက်ကရန်ရဲတွေလုံးဝမလဲပတ်နိုင်တော့ကြောင်းစစ်တပ်ကအခုဆိုရင်ကံပလတ်မြို့ပေါ်ကအထွေထွေအုပ်ချုပ်ရေးဦးစီးဌာနယုံအထက်တန်းကျောင်းရန်အောင်စီတီနဲ့မြို့နယ်ပညာရေးမှူးယုံတို့မှာပဲခြေကုပ်နေရာယူတက်ဆွဲထားနိုင်တော့တာဖြစ်တယ်လို့ပြောပါရယ်ပြီးခဲ့တဲ့အောက်တိုဘာလ20ရက်နေ့ကလည်း CDF ကံပလတ်ကမြို့ရဲမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေတက်ဆွဲထားတဲ့နေရာတွေကိုစစ်ကြောင်း၅ကြောင်းနဲ့တပြိုင်တည်းသွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်သား2ယောက်သေဆုံးပြီးဒဏ်ရာရတဲ့သူတွေလည်းရှိခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်တိုက်ပွဲတွင်စစ်ကောင်စီဘက်ကတိုက်ရင်မှုတယောက်ပါဝင်11ယောက်သေဆုံးခဲ့တယ်လို့ KNU ဒူပလရာခရိုင်ကအောက်တိုဘာ25ရက်နေ့မှာတင်ထုတ်ပြန်ပါတယ်။ကော့ကရိတ်မြို့အရှိပက်စီစင်ကုန်းကျေးရွာဘက်ကိုပြီးခဲ့တဲ့အောက်တိုဘာ24ရက်နေ့ကစစ်ကောင်စီတပ်မလေးလေးလျှောက်ခံတိုက်ရင်3ရင်စစ်ကြောင်းထိုးဝင်ရောက်လာခဲ့တဲ့အတွက် KNL တော်လှန်ရေးပူးပေါင်းအဖွဲ့နဲ့မနေ့9နိုင်ကနေ17နိုင်ထိတိုက်ပွဲဖြစ်ပွားခဲ့တာပါ။စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ KNL တော်လှန်ရေးပူးပေါင်းအဖွဲ့တို့အကြားအာလမ်းမနီတနေမူလမ်းခွဲတနေရာမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီခမရနှစ်တုံညခွန်တိုက်ရင်မူတုပုံမူကြီးငိမ့်ချန်းကိုကိုအပါဝင်6ယောက်သေဆုံးပြီးတော့တူတက်ခွဲမှုတရအပါဝင်10ယောက်တန်ရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီနောက်ဖက်တိုက်ပွဲတွင်ကရင်မျိုးတာလူမျိုးရေးတပ်မတော် KNL တော်လှန်ရေးပူးပေါင်းအဖွဲ့ဘက်ကရဲပေါ်4ယောက်တန်ရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။ဒါပြင်အဲ့ဒီနေ့မနေ့17နိုင်ချင်းခန့်တုံးကလည်းကရိတ်မြို့ရေကူးကမှာတပ်ဆွဲထားတဲ့စစ်ကောင်စီစကခဆယ်နီလျောက်ခံခရယာနှစ်31ကို KNL တော်လှန်ရေးပူးပေါင်းအဖွဲ့ကစနိုက်ပါနဲ့တွားရောက်ပစ်ခတ်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့2ယောက်သေဆုံးခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်
အော်တိုဘာလ25ရက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့တဲ့ဖက်ကန်မြို့နံမဖြစ်ရွာမှာရှိတဲ့မြန်မာသူရကျောင်းမြတ်ကုမ္ပဏီဝင်အတွင်းမှာရှိတဲ့ကျောက်တွေကိုတော့အော်တိုဘာလ27ရက်နေ့မနက်7:00လောက်ကစပြီးဖက်ကန်ဒေသခံတွေကတွားရောက်တည်ယူခဲ့ကြပါတယ်။ကုမ္ပဏီဝင်ချဲကကျောက်တွေကိုဒေသခံတွေကနေဆိုင်ကဲ၃ဘိန်ကားရီနဲ့တွားပြီးတော့တည်ယူနေကြတာဖြစ်တယ်လို့ဖက်ကန်ဒေသခံမြို့သားတယောက်ကမ
ဒီတာကန်တွေကပြောပါရယ်နံပါတ်ပြည့်ရွာမှာရှိတယ်မြန်မာသူရာကြောင်မြတ်ကုမ္ပဏီဝင်ထဲမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ကိုKIA နဲ့KPDF ပူးပေါင်းတပ်ဖွဲ့တွေကအောက်တိုဘာလ25ရက်နေ့မှာတွားရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးအရင်နောက်မှာတော့နှစ်ဖက်ကြားအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ပါရယ်စစ်ကောင်စီကိုစန့်ကျင်တဲ့အဖွဲ့တွေစီကိုထောက်ပံ့နဲ့ဆိုတဲ့ဆွတ်
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါစစ်ကောင်စီဟာပြည်သူပိုင်ဗဏ္ဍာငွေတွေကိုပွင့်လင်းမြင်သာစွာချပြခြင်းမရှိဘဲသုံးစွဲနေတာဟာထိန်ချန်သုံးစွဲမှုဖြစ်စေနိုင်တယ်လို့စီးပွားရေးပညာရှင်တွေကဝေဖန်လိုက်ကြပါတယ်ဒီကြောင့်အပြည့်စုံကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်တလမုံကသတင်းပေးပို့ထားပါတယ်အာဏာသိမ်းနှစ်ခွဲကျော်ကာလအတွင်းဗဏ္ဍာရေးနှစ်သုံးနှစ်ကိုကင်တွယ်ခဲ့ရတဲ့စစ်ကောင်စီဟာပြည်ထောင်စုဗဏ္ဍာငွေခွဲဝေသုံးစွဲမှုအပါအဝင်တိုင်းနယ်ပြည်နယ်ရသုံးမှန်းချေငွေစည်းဆိုင်ရာအချက်အလက်တွေကိုအသေးစိတ်ထုတ်ပြန်တာမရှိတော့ပါဘူး။တန်လွင်တိုင်းရဲ့လိလာစီစဉ်မှုတွေအရ2023-2024ဗဏ္ဍာရေးနှစ်ကစပြီးစစ်ကောင်စီဟာဝန်ကြီးဌာနအလိုက်ဘတ်ဂျက်ခွဲဝေသုံးစွဲမှုအသေးစိတ်အချက်အလက်တွေကိုမဖော်ပြတော့ဘဲထင်ချန်သုံးစွဲလာတာဖြစ်ပါလေ။စီးပွားရေးပညာရှင်တဦးကတော့ဘတ်ဂျက်ငွေတွေမချပြတာဟာတိုင်းပြည်ရဲ့လူငွေတွေနဲ့တခြားအသုံးစိတ်တွေကိုထောက်ပြလို့မရအောင်လှုံ့ဆော်နေတာဖြစ်ပြီးအခုအချိန်နေကြောင်းနိုင်ငံဗဏ္ဍာငွေတွေလေလွှဲမှုတွေပုံများလာနိုင်တယ်လို့သုံးသပ်ပါလေ။ကိုနည်းနော်ဦးမရှိတာတော့အဓိကတော့ဒီ inflation က inflation ဖြစ်နေတာပြောလို့ရင်ဒီအဲဒီသူကလည်းတက်ရက်လုံးကြီးတော့ဖြစ်နေတာအများကြီးတော့ပေါ့လေအများကြီးတော့တက်ရက်လုံးကြီးတော့ဖြစ်နေတာဆိုတော့သူတို့ပြန်ပြီးတော့ point out ပြန်လုပ်မှသူရဲ့အဲဒီတက်ရက်ကိုပြုတ်ထားတယ်ဆိုလို့ရှိတယ်အဲနောက်ဒီအပ်တကတော့သူပဲဝက်စတာရီမှာတုံးနေသူတွေဟာဒီစားရှာပြန်တော့ဦးမဒီဒီနိုင်တဲ့ global နဲ့ဂျမားရဲ့ global နဲ့ဒါဝေးရဲ့ global နဲ့ကြိုရရတာတကယ်လို့ဒီနိုင်ငံမှာရတဲ့နည်းလေးပါပြီးသူတို့ကိုပွဲအောင်လုပ်လို့ပေါ့။ဒီလိုအဲ့ဒီဒီဇင်းမျိုးရှောင်ဖို့အတွက်အဲဒီနေ့ဒီ budget transparency short term လို့မြင်တာပဲ။ဒီကတော့ဒီကဒီ budget ဆွဲတာတွေ budget တုံးတာတွေဟိုဒီ executive body ခေါ်တဲ့သူကသူကလုပ်တယ်။အဲ့ဒီဟာတွေကိုပြန်ပြီးတော့ထောက်တာ second budget လို့ခေါ်တာဒီသူတို့ကဟုတ်တယ်။ဒါကဘူးအဲ့ဒီမျိုးထိန်းပြီးမဲ့ပေါ်ရမရှိတော့ဘူး။မရှိအောင်လို့အဲ့ဒီဟာရတော့အများကြီးဟောပြီးနေတာပေါ့။နိုင်ငံတော်ကလေလွင့်လေအများကြီးဖြစ်နေတာပေါ့။ဒါအပြင်နိုင်ငံတော်ကဖြစ်ပွားနေတဲ့တိုက်ပွဲတွေမှာပြည်သူဗဏ္ဍာငွေတွေကနေကာကွယ်ရေးအသုံးစိတ်တွေကိုအများဆုံးအသုံးပြုနေတာကြောင့်လက်ရှိအသုံးပြုနေတဲ့ကာကွယ်ရေးအသုံးစိတ်တွေကိုတော်လိုင်းအင်အားစုတွေမခံမနိုင်အောင်မချပြတာဖြစ်တယ်လို့သူကဆက်ပြောပါတယ်။စစ်ကောင်စီကဘတ်ဂျက်ငွေတွေကိုမချပြတာဟာခိုးခြင်းတို့ခိုးလို့ရအောင်လှုပ်ဆောင်တာဖြစ်ပြီးပြည်သူအဆိုရမဟုတ်တဲ့အတွက်သူတို့စိတ်တိုင်းကျလှုပ်ဆောင်မဲ့တဘောဖြစ်တယ်လို့ NLD အဆိုရလက်ထက်ကမူမြင်နယ်လွှတ်တော်ပြည်သူ့ငွေစင်းကော်မတီဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဦးအောင်ကျော်သူကဝေဖန်ပါတယ်သူတို့အခုလိုမျိုးဘတ်ဂျက်မချသေးဘူးဆိုတာသူတို့ခိုးခြင်းတို့ခိုးလို့ရအောင်ပါလေပုံမှန်ချင်းပြောရင်ခိုးခြင်းတို့ခိုးလို့ရအောင်ဒါဟိုပုံမှန်ချင်းတော့မရှိရတဲ့ဘောပေါ့နော်ဘတ်ဂျက် transparency ဆိုရှိတဲ့နောက်ပြီးတော့စီးတဲ့ဘတ်ဂျက်ဆိုရှိတဲ့နာဘတ်ဂျက်ကတော့ဒီနိုင်ငံတော်ကနေရတဲ့အခွန်ငွေပေါ့နော်အခွန်ငွေတွေကိုဒီပြည်သူအကျိုးပြု data ဖွင့်ပြရလုပ်ငန်းတွေဘယ်လိုလုပ်လဲဆိုတဲ့ဟာကိုဒါဟိုပြည်သူတွေချပြရမှာဒါဟိုအစိုးရတရားရဲ့ဒါဝင်ပေါ့နော်ဒီဟာဒီနံပါတ်တစ်ကသူတို့ကိုသူတို့အစိုးရလုံးမခံယူရတဲ့အတွက်ဒီဟာကိုမချပြပဲသူတို့ကအာဏာရှင်ဖြစ်တဲ့အတွက်ပြည်သူဆိုတာမဟုတ်တဲ့အတွက်သူတို့သဘောရှိသူတို့လုပ်မယ်သူတို့စိတ်တိုင်းကြသူတို့ဆောင်ရွက်မယ်ဆိုတဲ့သဘောပဲဆောင်တာပြီးခဲ့တဲ့အစိုးရလက်ထက်မှာတော့ပြည်သူ့ဗဏ္ဍာငွေခွဲဝေသုံးစွဲမှုတွေကိုလွှတ်တော်ကနေစီစစ်အတည်ပြုပေးပြီး
Adina did that pum yo yi loss on Yamale, Panangwe Lilian Mumashi or Lodo Abawe, Sayense Uzi Tanaga, Pianle Sisi Dali Loss on Kerawa. Many and Yanni Banga Sabi, Shanyak did die, name ye to tomorrow. Type worry Pipwa Yagani, Diginimana by Maro, Miao by Si Mohammed Dongpega, Shanvi Miao by Munning, Am Munega, Sigang Sia, Buhamiak Desakan we go. The chain net of Yaine, we have the Kai Gibari. Type worry, maybe a chinny rene, now set to a chinny riguro, the name media going at the end Tanaga, goes up where Susie did set Tabari. Nina Mamma Dongpega. Tidonya Nikon Sissy Satin Yu Chenya Light Dinet Vine De. Shamina by my sick of and Nina Mami Teduja. Type web pinnez or people lagge barre. Nina Mami don't web pite. Go get tempto MNDAA. Tell you that Lumio you tempto TNL in air. Yakaita do e duga. A dubalan the seconiani dinema. Tidonya Nikon Sissy ego Satin Yu Chenya Lightaba. Chenya Light Dinane. Shamina by my she did last show. Go kai muse. Nam came you nene. ချင်းရွှေဟော်တို့မှာတိုက်ပွဲပြင်းထန်စွာဖြစ်ပွားလာနေတယ်လို့ဒေတာခန်တွေကပြောပါတယ်စစ်ကောင်စီတပ်ကတက်ဆွဲထားတဲ့နေရာတွေတိုးဂိတ်ရဲကင်းစခန်းမြို့ထိုင်တဲ့ရဲစခန်းတွေကညီနောင်မမေးအဖွဲ့ကတချိန်နဲ့တပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ရာကနေတိုက်ပွဲပြင်းထန်ဖြစ်ပွားလာတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ဒေတာခန်တွေကပြောပါတယ်ဒီနေ့မနက်ပိုင်း ငါးနာရီခွဲလောက်ဖြစ်မယ်ထင်တယ်သူတို့ဒီစာပြည့်နေကြပါတော့ဒါပေမဲ့ဟိုဘေဘက်ကပြစ်တာလေတော့မသိဘူးအတန်ကတော့စာကြနေရတယ်ပြီးတော့ညီမတို့ကြားမိတာကလာရှိုးရေမူစေရေကုခန့်ရေနမ်ခမ်းရေပေါ့နော်သူတို့အဲ့ဒီတစ်ချိန်တည်းပဲသူတို့ကပြစ်ကြပါတော့ဒါပေမဲ့တချို့လူကလည်းဟိုလေးနိုင်ခွဲလို့ပြောတာတချို့ဒါပေမဲ့ညီမတို့ကြားမိတာက ง่าหน่อยควยรอบผิดไม่ทีเนี่ยซะอะแตนซะจ้าล่ะปะเนาะดีแชมป์เหมี่ยวดีเลมิ้วเนี่ยอเปลี่ยนปะเนาะดีลောက်ไก่ตั้วได้ปะเนาะไอ้ดีลောက်ไก่เยชื่อซิโฮเอเปดดิมาแล้วตุตุก็ไอ้ดีอะคูแชมป์เหมี่ยวเลมิ้วเนี่ยเนี่ยอตุตุเว้ยตุตุวินปิดตาแต่แม้เอเปมาจ้ะรอดีญีมาจ้ามิดากะดีกูแก่นี่เว้ย ပြစ်တာပေါ့နော်လောက်ကင်နဲ့ချင်းစီဟောပဲမှာကျတော့ကုကန်နေပဲဝင်ပိန်လိုက်တာပေါ့ဒီဘက်မှာကျတော့တူတူကထင်ရင်အတက်တိရှိထားတော့တူတူကပူပေါင်းပြီးတော့တိန်အလူမျိုးတိန်တာပေါ့စခိုင်းပရိုတိုမြများတော့တူတူကတိန်ပိုက်လိုက်ရတယ်လို့ပြောတယ်အလူမျိုးတော့ကြားတယ်တိုက်ပွဲတွေကဒီကနေ့မနေ့၄နိုင်ခွဲလာမှာစတင်ဖြစ်ပွားခဲ့တာလို့အဲ့ဒီဒေတာခင်ကပဲပြောပါတယ်တိုက်ပွဲအတွင်းနန်းကင်မြို့နယ်မှာရှိတဲ
Eddie Scan Gonduha, Shamina Mia Baimashida, Nam Camune, Nam Can Nampega Lamaimashida, Sigal Sita, a Tescan Gondu Lepibare, Dabi, Gugan Temdo, MNDA Gale, Sigal Sitas Canrigo, Think by Tana the Lo, Chinchu Homugule, Tincho Namilo, BBC Mia by the Dintanane, Shamia Chesa Shipping with the Dintanaga, did that with the Dayemi do a Pioso Murugo, Goga be the Day that Tavare. လက်ရှိမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေတဲ့ချင်းရွှေဟော်ကိုစစ်ကောင်စီတပ်ရဲ့လင်းတွေပြန်တက်သွားတယ်လို့ရှမ်းမြောက်ဒေသခံတွေကပြောကြပါဗျာ။စေမာကြီးစစ်တမိုင်လောက်မှာချင်းရွှေဘက်မှာတော့လင်းပြန်နေတဲ့တပ်သားတော့တွေ့ရတယ်။ဒီဥမာတိုက်ပွဲတွေဖြစ်နေတော့ချင်းနေမကောင်းတော့ပြန်တဲ့လူတွေပြန်ကြတယ်။အဲတပိမဲ့အဲ့ဒီလိုလမ်းတွေမှာပိတ်ထားတော့ချူကြတော့ပြန်လို့မရဘူးလို့တော့ပြောလ
ကျွန်တော်တို့ကပိတ်ထားရကနေတိုက်ပွဲအနေအထားမျိုးနောက်စစ်ကောင်စီတပ်ကမြို့ဝင်ထွက်ခဲ့တွေအားလုံးကိုပိတ်ထားလိုက်တယ်လို့ဒေသခံတွေကပြောပါတယ်။ညနာမမိတ်သုံးဖွဲ့ကဆရာနာရှင်အမည်ပြရေးအွန်လိုင်းလောင်းကစားလင်းလယ်မှုပပျောက်ရေးပါဝင်ရွေးချက်၅ချက်နဲ့အော်တိုဘလ၂၈ရက်နေ့ဒီကနေ့မှာတည်တုံညာနေကွန်စစ်စင်ရေးကိုစတင်လိုက်တယ်လို့ထုတ်ပြန်ပြောဆိုထားပါတယ်။ ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:25မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။